ကျွန်တော်ဝမ်းသာပါတယ်အဲ့တုန်းကတခုပဲကိုကြီးမုံမိုးပေးဆိုတော့ကျွန်တော်ကအဲ့ဟိုပတ်စံအိတ်ကကားထဲမှာကြံခဲ့တော့အဲကျွန်တော်ပြေးလို့မရအောင်ဖြစ်သွားတော့ဗောနကဲဟိုတကယ်အရင်ကကျွန်တော်တို့ဒီနေရာရအောင်ပေါ့နော်ဟိုပြိတ္တအားပေးမှုမရှိရင်ကျွန်တော်တို့မဖြစ်ပါဘူးနောက်ပြီးတော့ကျွန်တော်တို့ဟိုဒီနှစ်ပေါင်းများစွာကိုယ့်အလုပ်ကိုလုပ်တယ်ဆိုပေမဲ့ဒီပြိတ္တအားပေးလို့ဒီပြိတ္တပတ်စံပေးကြည့်လို့ရလာတဲ့ပတ်စံလေးတွေနဲ့ဒီထုတ်လို့သူကကျွန်တော်တို့ငှားပြီးရိုက်တာပဲလीအဲ့တော့ကျွန်တော်တို့နှစ်ပေါင်းများစွာထမင်းကျွေးနေတဲ့ပြိတ္တတွေပါပဲအဲ့တော့ကျွန်တော်တို့ကဟိုအမြဲတမ်းကျွန်တော်ကတော့အမြဲတမ်းရိုးရိုးတည်တည်နဲ့ဟိုဆက်ဆံပါတယ်ခင်ဗျ။အဲခုနကပြောသလိုပါပဲကျွန်တော်တို့ကျေးဇူးရှိတဲ့ပြည်သက်တွေအားလုံးကျမ်းမှာချမ်းသာကြပါစေခင်ဗျာ။ကျေးဇူးတင်ပါတယ်ခင်ဗျာ။